မင်္ဂလာပါဒါကတနေရှင် voice ရဲ့တမနေ့ရိုတိုရှင်သတင်းစီစဉ်ဖြစ်ပါတယ်လက်ရှိအချိန်မှာတနိုင်ငံလုံးအတိုင်းအတာနဲ့လျက်စစ်မီမှန်မှန်မပေးနိုင်ပေမဲ့လာမယ့်နေရွာဒီမှာလည်းမိပြတ်အောင်မယ်လို့စစ်ကောင်စီရဲ့လျက်စစ်ဝင်ကြီးတောင်းဟန်ကပြောဆိုပါတယ်မကွေးတိုင်းကံကောမြို့နယ်တောင်ရပြင်ကြီးရွာမှာမနေ့ကဒီဇင်ဘာ1ရက်မှာစစ်ကောင်စီတပ်ပစ်ခတ်တဲ့အမြောက်ကြီးရရောက်ပောက်ကွဲပြီးအရသား2ဦးဒဏ်ရာရခဲ့တယ်လို့နှမ်းခါရွာလူငယ်အဖွဲ့ကသတင်းထုတ်ပြန်ပါတယ်စည်ရည်တင်းမာနေတဲ့ဖားကန့်အခြေဆိုင်တမဟာကိုနယ်မြေအတွင်းမှာဘာသာရေးအဖွဲ့အစည်းတွေအိမ်စီကာခရီးသည်တင်ရှင်နဲ့ကုမ္ပဏီသုံးရှင်တွေအနေနဲ့စစ်ကောင်စီတပ်တွေကိုစခန်းချခွင့်မပြုဖို့နဲ့စစ်ကောင်စီတပ်ရဲ့လက်နက်ခေယံစစ်အင်အားတွေတည်ဆောင်ပေးတာမလုပ်ကြဖို့ကချင်လွတ်လပ်ရေးတပ်မတော် KIA တမဟာကိုကမနေ့ကထပ်မံအသိပေးခဲ့ပါတယ်ခင်ဗျာ။